CAAMPS ချန့်ကိုအခြေဆုံး online တဲ့လူကျွန်တော်တို့စတင်ပြီးတော့ပထမဦးဆုံးစုချီပြင်มาဖြစ်ပါတယ်လွယ်လွယ်လေးပါနော်နောက်အကိုကြီးလွယ်လွယ်လေးကျွန်တော်တို့ CHAMPS ချန့်ဆိုတဲ့ဟာကြီးကိုအတန်အခြေဆုံး online တဲ့လူကိုအထူးစုကျွန်တော်တို့ပြီးမှာပါနော်အဲကျွန်တော်ပထမဦးဆုံးဥပမာអော်ပြပါမယ် CHAMPS ချမ်းမလေးလေကျွန်တော်လေကောင်းထတော့အဲ့လိုမျိုးအရှိဆုံး online လေးလူကျွန်တော်စုအရင်ပေးမယ်အကိုကြီးအရင်စမှာโอเคအဲ့ဒါကျွန်တော်နိုင်လေးမှကျွန်တော်ဖုန်းလေးတစ်ချက်လောက်ငားပေးပါလားစက္ကန့်လေးကျွန်တော်ဖုန်းလေးရတယ်ကျွန်တော်ဖုန်းလေးဖြုတ်လိုက်တော့โอเคကျွန်တော်တို့โอเคအဲ့ကျွန်တော်ပေးစားမယ်နော်ဒါဝဲမိုင်တွေ့ပြီအဲ့ဆို store web ကိုတွားမယ်ကိုကြီးအရင်စားမယ်လားโอเคဒီပါဦးကိုရတော်အနေအေးရလေးဝင်ပေးပါโอเคကျွန်တော်1 2 3ဆိုမှអော်ပြီနော်โอเค ready 1 2 3 CHAMPS ချမ်းကိုရ online ရတဲ့အတန်ကြီးကမာရစတိုင်းနဲ့โอเค6စက္ကန့်ဖြစ်ပါတယ်ခင်ဗျာโอเค6စက္ကန့်အဲ့ကြတော့ကိုကြီးရလေ6စက္ကန့်ကိုကြောက်အောင် online မှာနိုင်မှာနော်โอเคနော်9စက္ကန့် over နော်โอเคစပါမယ်โอเค ready 1 2 3ပေါင်းအောင်မယ်နော် CHAMPS ချမ်း19စက္ကန့်နီးပါပဲလက်ကုပ်တီးပြအောင်ပါဟို thank you ဟုတ်ပြီအဲ့ကျွန်တော်သမီးက19စက္ကန့်ကျော်အောင်អော်ရမှာနော် okay are you ready yeah okay အဲ့ဒါသမီးလေးဖြစ်တဲ့တော့လက်ကုပ်တီးပြအောင်ပါဟိုကလေးလေးဖြစ်တယ် okay စမယ်နော် okay Neil ready 1 2 3 CAES တော့သမီးကအတကုံရှိမှာစောင့်လိုက်တော့အိမ်မှာနောက်မှာအတန်ကုန်သွားရော10စက္ကန့်ဖြစ်ပါတယ်အခုလောလောဆယ်ကျွန်တော်တို့19စက္ကန့်နီးပါအကိုကြီးကနိုင်နေပါတယ်အဲကြတော့ဒီလေ19စက္ကန့်ကိုကြော်အောင် online မှာနိုင်မှာနော်โอเคနော်စားမယ် ready 1 2 3 CHAMP ချမ်းတော့ကမကလေးတို့မနိုင်ဘူး9စက္ကန့်ပဲရှိတာโอเคအဲ့ဒါတော့ကဲတတကလေးနော်တတ19စက္ကန့်ကျော်အောင်နော်လေရှူတာဟိုဘယ်နော်စပယ်ချင်းအထူးစုကြီးပေးမှာနော်အထူးစုပေးမှာအခုကခုနကတော့တတတော့ဒီ state ပေါ်ရောက်တာနဲ့စုရရပြီးသားအခုကအထူးစုပေးခြင်းလို့ okay ready 1 2 3 DHARP ရှာပဲအချိန်ရမှလည်းကျွန်တော်မှဒါမှမလုပ်နေဟမ်โอเค16စက္ကန့်ပြောပါလေဗျာလက်ကုပ်တီးပြပြီးအောင်ကလေးလေးနဲ့ကျွန်တော်16စက္ကန့်ပါโอเคအမကြီးနောက်ဆုံးပါဒီဘက်ကိုနေရလေးလုပ်ပါကျွန်တော်အထူးစုလေးပဲအမကြီး19စက္ကန့်ကိုကြောက်အောင်နော်အမကြီးကလည်းလုံးဝအတန်ပါဝါပြည့်မဲ့ပုံပါပဲโอเคနော်စမယ် ready 1 no CHAMPS နော် S ပါတယ်နော် champs โอเคနော် okay ready 1 2 3 CHAMPS ချမ်းโอเคအဲ့ကျွန်တော်တို့အထူးစုအဖြစ်19စက္ကန့်အကိုကြီးရပါတယ်အထူးစုလည်းကျွန်တော်တို့ပေးရအောင်ဗျလက်ကုပ်တီးပြပေးပါဦးအော်ဟိုင်းပါလာတော်ရနောက်တူပေးပါအဲ့ဒါโอเคဘယ်လိုတော့ရโอเคအထူးစုဖြစ်ကျွန်တော်တို့စပရာဒင်းရဲ့ခပတ်အိတ်လေးနဲ့ဟိုပါလေးပါโอเคပါလက်ကုပ်တီးပြပေးပါဦး thank you ပါရပါပြီကိုကျန်တဲ့လူတွေကိုကျွန်တော်စုအခုနေအောင်ပြင်ပါမယ်အခုအောင်မယ်လေသမီးနေခဲ့တာအောင်လေโอเคအောင်မသမီးစုယူလေးဟိုအောင်မ
thank you ပါ လည်းရတယ်တိုင်း thank you ပါအခုကျွန်တော်ခုနကပြောတာလွယ်လွယ်လေးဆိုတဲ့မေးခွန်းလေးတွေအခုစားမိပါပြီလွယ်လွယ်ရပါပြီအမကြီး